အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ပလန်တာနဲ့ကတ်တရာလမ်းပုံစံမျိုးမတီးရီယယ်တစ်ခုကိုတက်စချာမသုံးဘဲနဲ့ပရိုစီဂျူရယ်နည်းလမ်းနဲ့လုပ်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုကြိုက်တဲ့ object တစ်ခုကိုဥပမာနည်းနဲ့သုံးဖို့အတွက်ယူလို့ရတယ်စပီယာကိုပဲယူယူပုံမှန်plane ကိုပဲယူယူဆင်ပြပါတယ်ကျွန်တော်ကတော့စပီယာကိုယူထားတယ်မတီးရီယယ်တက်မှာမြေကိုသွားမယ်ဒီကိုနာမည်ပ
ကျွန်တော်တို့ရဲ့အကြောင်းကိုလိုချင်တာမဟုတ်ဘူးသူ့ရဲ့ပုံစံကိုပဲလိုချင်တာဖြစ်တဲ့အတွက်သူ့ရဲ့ဒီ texture ကိုအဖြူပဲပြောင်းပေးဖို့လိုလိမ့်မယ်အဲ့ဒီတော့ shift A ကနေပြီးတော့ converter color ကိုပြင်မယ်ပြီးတဲ့ခါမှာ F1 ကနေပြီးတော့ distance to edge ကိုတောင်းမယ် distance ကို factor ကိုပြင်ပြီးချိန်လိုက်ပါမယ် ပြီးတဲ့ခါမှာ ဒီ scale ကိုကျွန်တော်တို့ပြောင်းလဲမယ် မြင်ရတဲ့အတိုင်းကတိရလမ်းပေါ်မှာမြင်ရတဲ့ အဖုလေးတွေကိုဖြစ်အောင်ဖန်တီးတာဖြစ်ပါတယ်။တရား20ငါးလောက်ပထမယ်။ဟုတ်တယ်ရှစ်အေကနေပြီးတော့ဖက်တာဘတ်နိုကိုယူမယ်။နော်မယ်ဘူးနော်မယ်တော့ထည့်မယ်။ဒစတန့်ကိုဟိုက်ထည့်ထည့်ပါမယ်။အဲဒါဆိုရင်အနည်းကကြီးကြီးတဲ့အခါမှာအပေါ်ဖောင်းကြွားပြီးတက်နေတဲ့ကတ်တရားလမ်းရဲ့အဖုလေးတွေတေးလေးတွေကိုကျွန်တော်မြင်ရမှာဖြစ်ပါတယ်။ roughness ကိုနည်းနည်းတင်ကြည့်မယ်ဒီတိုးကိုတော့0မှာပဲထားပါမယ်ဟုတ်ပြီဖလိုရိုက်တက်စချာကိုဆက်လက်ပေးထားရင်းနဲ့ကွန်ထရိုးတီကိုနှိပ်ပြီးတော့မက်ပင်းနဲ့တက်စချာကွာဒီနေတာကိုယူမယ်အော့ဘဂျက်ကိုကျွန်တော်သုံးမယ်ပြီးတဲ့ခါမှာသူ့ရဲ့ဒီရှိတဲ့ပက်တန်ကိုမတူညီတဲ့ပုံစံဖြစ်စေဖို့အတွက်ကျွန်တော်ကနောက်ထပ် texture ကလာရရနေပြီးတော့မစ်အာဂျီဗီကိုယူမယ်နွိုက်စ်တက်စချာကိုဗီဒီယိုထည့်မယ်ပြီးခါမှာသူ့ကိုဟိုက်ချောပြင်ထည့်ပါမယ်အခုအချိန်မှာဒီဖက်တာဟာအပေါ်ကဖရိုနိုင်းပေါ်တော်လကောင်း1 solution အောက်ကနွိုက်စ်တက်စချာပေါ်တော်လကောင်းတစ်ခုကိုရောပြီး၃နာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီနွိုက်စ်တက်စချာကြည့်ကြအောင် scale ကို5 မှာပဲထားမယ် factor ကို 0.5 ကိုပြန်ထားပါမယ်အခုအဲ့ဒီတော့ဒီနှစ်ခုကို vernoin ကိုတချို့နေရာလေးတွေမှာ position နဲ့ noise texture ကိုတချို့နေရာလေးတွေမှာ position နဲ့အဲ့ဒီအတွက်သူတို့ကိုကျွန်တော်ကဒီ factor နဲ့ mask လုပ်ပေးရမှာဖြစ်ပါတယ် noise texture ကိုကူးယူမယ်ဒီခါမှာ factor ကို factor ထည့်မယ်သူ့ကိုတော့ကျွန်တော်က scale ကိုနည်းနည်းလေးကြီးကြီးပါမယ် 3.5 လောက်ထားမယ် ပြီးတဲ့ခါမှာ shift A ကနေပြီးတော့ converter color ကိုယူမယ်သူ့ရဲ့အဖြူမဲ့ကွဲပြားမှုကိုပိုပြီးမြင်သာစေဖို့ဖြစ်ပါတယ်ကျွန်တော်ဒီဟာကိုမှ mask အနေနဲ့သုံးမှာဖြစ်ပါတယ် color ကို factor ထည့်ပါမယ်အခုကြည့်မယ်ဆိုလို့ရှိရင် အဝေးကနေကြည့်မယ်ဆိုလို့ရှိရင်တချို့နေရာလေးတွေမှာ vernoin ကိုတုံထားတယ်တချို့နေရာလေးတွေမှာတော့ number 2 texture ဖြစ်တဲ့ noise texture ကိုတုံထားတာကိုပြရပါလိမ့်မယ်ကိုလိုချင်တဲ့ပုံစံအတိုင်းကိုဒီမှာပြောင်းလဲလို့ရပါလိမ့်မယ်ဒီကအရောင်ဟာလုံးဝမဲနေတာ ထင်ဆောင်လို့ရှိရင်မိခိုးရောင်ဖြောဖြောလေးကပို့ပြီးတော့စီထိုးပါလိမ့်မယ်ပြီးတော့သူ့ရဲ့ bump level ကို 1 ကနေပြီးတော့ 0.7 လောက်ထိရောက် charge လိုက်ပါမယ်ဒါကကျွန်တော်တို့ရဲ့ကတ်တရားလမ်းပုံဖြစ်တဲ့အဲ့ဒီအပေါ်မှာထပ်ပြီးတော့ အကွဲချောင်းလေးတွေကိုထပ်ပြီးထည့်မှာဖြစ်ပါတယ်အဲ့တော့ principle ကိုမိတ်တခုယူမယ်ပစ်တခုကိုပေါင်းလိုက်မယ်ပြီးတော့ပုံမှာ converter color ramp color factor ထည့်မယ်ပြီးတော့အခုဒီအကွဲချောင်းလေးကိုထည့်ဖို့အတွက် shift A ကနေပြီးတော့ texture vernoin texture ကိုယူမယ် F1 ကနေပြီးတော့ခုနကလိုပဲ distance to edge ကိုပြောင်းမယ် distance ကိုထည့်မယ် ဟုတ်ပြီအခုသူ့ကိုပို့ပြီးတော့တိတာထင်ရှားစေဖို့အတွက် bump note ကိုကျွန်တော် make တူမယ် normal ကို normal ထည့်မယ် ပြီးတော့သူ့ရဲ့ normal ကိုလည်း ဒုတိယမြောက် principle ထည့်မယ် အခုရှိတဲ့ပုံစံကဖြောင်းမြန်ဖြစ်နေသလိုကျွန်တော်ခံစားရပါတယ် အဲ့အတွက်ဒီ color ramp ကို flip လုပ်လိုက်မယ် ဒီတစ်ခါမှာအမဲရောင်တန်ဖိုးကိုဒီဘက်ကိုဆက်ချုံလိုက်ပါမယ် အခုဒီအကွဲချောင်းတွေကအဖြူအောင်ဖြစ်နေတဲ့အဲ့ဒီအတွက်ဒုတိယမြောက်ယူထားတဲ့ principle မှာအဖြူကနေပြီးတော့အမဲကိုပြောင်းလိုက်ပါမယ်
ကိုကြည့်မယ်ဆိုလို့ရှိရင်ရှိတဲ့အကွဲချောင်းတွေကအထဲကိုခြံဝင်နေတာမျိုးမရှိပါဘူးအဲ့အတွက် invert ကိုနှိပ်လိုက်မယ်အဲ့ဆိုလို့ရှိရင်သူတို့ဟာအထဲကိုခြံပြီးဝင်နေတဲ့ပုံစံမျိုးဖြစ်သွားမှာဖြစ်ပါတယ်သူ့ကိုတော့ကျွန်တော်ကခုနကယူထားတဲ့ mapping ကိုမတော်မှုနောက်ထပ် mapping တစ်ခုတက်တက်ပုံမှာဖြစ်ပါတယ်အဲ့ဒီအတွက် control t mapping တစ်ခုတက်တက်ယူမယ် object ကိုသုံးမယ်သူ့ရဲ့ scale ကိုကျွန်တော်ပြန်ပြီးပြောင်းပါမယ် scale ကို3လောက်ပဲထားကြည့်မယ်ဒါမှမဟုတ် 2.5ကိုရဲ့ scene ပေါ်မူတည်ပြီးတော့ကိုရဲ့အကွဲချောင်းဟာဘယ်လောက်ထိကြီးမလဲဘယ်လောက်ထိသေးမလဲဆိုတာပေါ်မူတည်ပြီးတော့ပြောင်းလဲလို့ရပါတယ်။ဒါပေမဲ့အခုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအကွဲချောင်းတွေကလုံးဝဖြောင့်တန်းနေတာကိုမြင်ရပါလိမ့်မယ်။အဲ့ဒီအတွက်သူ့ကိုထပ်ပြီးတော့အသေးစိတ်လေးထည့်ဖို့အတွက် Shift A ကနေပြီးတော့ texture mesh texture ကိုယူမယ်။ပြီးတဲ့အခါမှာ Shift A color mix color ။အခါမှာဒီ object ကိုပဲ color slot B ထဲကိုထည့်မယ်။သူရဲ့ detail ကိုအဲ့ဒီတော့ထားကြည့်မယ် roughness 0.75 factor out and then ပြောင်းကြည့်ပါမယ် 0.7 ပြီးတဲ့အခါမှာဒီအကွဲချောင်းတွေကိုမြင်ရဖို့အတွက် color ramp ကနေပြီးတော့ဒီအောက်ကဘန်ပြ height ကိုထည့်ပါမယ်ဒါဆိုလို့ရှိရင်အောက်ကိုခြံပြီးတော့ဝင်နေတဲ့အကွဲချောင်းတွေကိုမြင်ရမှာဖြစ်ပါတယ်ဒီ strength ကိုကျွန်တော် 1T ထားလိုက်ပါမယ်။ဒါကတော့ကျွန်တော်တို့ရဲ့ကတ္တရာလန်ဖန်တီးမှုအပိုင်းဖြစ်တဲ့ကျန်တာကတော့ကိုယ့်ရဲ့ကိုကြိုက်တဲ့ပုံမှန်မူတည်ပြီးတော့ဒီ note 3ထဲမှာဒီ note group ထဲမှာကိုကြိုက်တဲ့တန်ဖိုးကိုကိုပတ်တာကိုကိုလိုချင်လို့ပြန်ပြီးတော့ပြောင်းလဲပြင်ယူလို့ရမှာဖြစ်ပါတယ်။Thank you.